အမကိစ္စနုနဲ့အတူကချင်ရိုးရာထောင်ကအကကိုတွဲဖက်ညင်ကြာမှာဖြစ်ပါတယ်ကချင်ရိုးရာထောင်ကအကကိုကချင်တိုင်းသားစာပေနဲ့ယဉ်ကျေးမှုအဖွဲ့ကပါဝင်ကပြတ်မှာဖြစ်ပါတယ်ရှင်